လူမရှိတဲ့နေရာဖြစ်ခဲ့မယ်ဆိုရင်တော့ထိုနေရာမှာမနေပါနဲ့အရက်ဒေသကိုစွန့်ခွာပြီးတော့ထွက်သွားပါအကြောင်းကလူမိုက်ကြောင့်ရရှိတဲ့အကျိုးတရားသည်လေးတင်ခြင်းနဲ့ကဘာတသိန်းကာလပတ်လုံးအပေသံဃာကြီးမှာနေမျိုးနိုင်တဲ့စွမ်းအားရှိနေတယ်ဆိုတော့လေဒီမေကလူလင်အဖို့ဘုရားလုံးတော်သူ့မိရာရှင်ရတဲ့နဲ့အနည်းငယ်ကြုံတွေ့ကြရတဲ့ကံလေးကမန့်တင်ပြေးလိုက်တော့နော်ဒီလောကပြောခဲ့တဲ့တောတိပြီးမှအမျိုးကောင်းသားတို့လက်ငါးဘွားကနေကူးပြီးတော့အမျိုးကောင်းသားတို့လက်ဖြစ်တဲ့အချိန်ကမြတ်စွာဘုရားထံသွားကြတော့ဘုရားရှင်ကသူ့ကမ္မထံနဲ့သင်ကြားပေးလိုက်တဲ့အချိန်ခါမကြာမီကာလအတွင်းမှာပဲအရဟတဖို့တည်သွားပါတယ်နော်ယဟန္တာဖြစ်သွားတော်မူတယ်ဒါကြောင့်သူတော်ကောင်းတို့နဲ့အနည်းငယ်ပေါင်းဖော်ရခြင်းဒီလေအကျိုးမရှိဘူးလားအကျိုးသိရှိတယ်ဒီချိန်ကလေးသေးခြင်းနဲ့ကဘာတသိန်းကာလကသူ့မိသားရှင်တဲ့ဒီချိန်အနည်းငယ်ပေါင်းဖော်ခဲ့ရဘူးတယ်လေးသေးခြင်းနဲ့ကဘာတသိန်းကာလဖြတ်ကျော်ပြီးလာလိုက်တဲ့အချိန်အခါဂေါရမမြတ်စွာဘုရားပွင့်တော်လဲဘုရားရှင်ကြီးဟူသောသူတော်ကောင်းနှင့်ဒီချိန်ပေါင်းဖော်ရှင်တွဲမိဝဲရှိကခွင့်ရရှိခဲ့တယ်ရရှိခြင်းတည်းဟူသောအကြောင်းကြောင့်သံဃာဝဆင်းရဲဒုက္ခကြီးမှကျွတ်လွတ်ထွတ်မြောက်ပြီးမသွားဘူးလားသွားတယ်ဒါကြောင့်သူတော်ကောင်းနှင့်ပေါင်းဖော်ရှင်တွဲမိကွဲစိကရခြင်းကိုအဂိတ္တိရှင်တွေကလည်းအမတန်လိုလားတောင်းတတယ်နော်ဒီတော့အခုဇောတိပါဠလွတ်လင်အကြောင်းပြန်ပြီးဆက်ကြစို့နော်ဂတိကာရသုတ်တံဇောတိပါဠလွတ်လင်နဲ့ဂတိကာရဩဒိန်တွေတို့အချီအချပြောနေတဲ့စကားလေးနော်ဂတိကာရဩဒိန်တွေဩဒိန်တွေကြီးမှာဇောတိပါဠအမည်ရှိနေတဲ့မိကောင်းဆွေကောင်းတို့ရှိနေပြီမိကောင်းဆွေကောင်းတို့အမတန်ချစ်ခင်တဲ့မိကောင်းဆွေကောင်းတို့ရှိနေတော့ဂတိကာရဩဒိန်တွေကြီးကဒီဇောတိပါဠလူလင်ကိုဗာတိုက်တွန်းလဲအထာကောအာနန္ဒဂတိကာရောကုမ္မကာရောဇောတိပါဠမနောအမန္တေတိအာယမသမ္မာဇောတိပါဠကတ္တဗံဘဂဝန္တအရဟံသမ္မာသမ္ဗုဒ္ဓံတတနာယဥပတင်္ဂမိတ်သမသာဓုသမ္မတံဟိမေတ္တဘဂဝတောတတနာအရဟတောသမ္မာသမ္ဗုဒ္ဓတတိအထာခောအာနန္ဒညီဝအာနန္ဒထောအထာခောထိုအခါ၌ဇောတိပဂတိကာရောကုမ္မကာရောဂတိကာရကိုဩဒိတကြီးတွေကိုဇောတိပါဠမနောဇောတိပါဠလူလင်ကိုသမ္မာဇောတိပါဠအဆွေတော်ဇောတိပါဠရဟန္တံသမ္မာသမ္ဗုဒ္ဓရံကုန်ရှင်သမ္မာသမ္ဗုဒ္ဓအကုန်ရှင်ဖြစ်တော်မူသောကတ္တဗမကဝတံဘုံတော်၆ပါးသခင်ကတ္တဗဘုရားရှင်ကိုဒသနာယဖူးမြော်ခြင်းဟာအာယဒသနာယဖူးမြော်ခြင်းကသမ္မာဇောတိပါဠအဆွေတော်ဇောတိပါဠအာယမလာသွားကြပါကုန်စို့အရဟန္တံသမ္မာသမ္ဗုဒ္ဓအရံကုန်ရှင်သမ္မာသမ္ဗုဒ္ဓကုန်ရှင်ဖြစ်တော်မူသောကတ္တဗံဘဂဝန္တံဘုံတော်၆ပါးသခင်ကတ္တဗရှင်တော်မြတ်ဖျားကိုဒသနာယဖူးမြော်ခြင်းကဥပသင်္ကမိတ္တမှအနိအစချင်းကကြပါကုန်စို့ဤအကြောင်းကိုဆိုရသောမေအကျွန်ုပ်ဂတိကာရဩဒိန်တည်းတတအရဟတောသမ္မာသမ္ဗုဒ္ဓတအရံကုန်ရှင်သမ္မာသမ္ဗုဒ္ဓကုန်ရှင်ဖြစ်တော်မူသောတတဘဂဝတောထိုဘုံတော်၆ပါးသခင်ဖျားရှင်အားဒသနံဖူးမြော်ရခြင်းကိုသာတုသမ္မတံကောင်းဤဟုသမုတ်အပ်ပါ၏ဒီဖျားရှင်ကိုဖူးတွေ့ရတဲ့ဆိုတဲ့လုပ်ငန်းရပ်ကိုကောင်းတဲ့လုပ်ငန်းရပ်တစ်ခုအဖြစ်အကျွန်ုပ်ဂတိကာရဩဒိတကြီးကသမုတ်ထားပါတယ်ဒါကြောင့်အဆွေတော်ဇတိပါဠလာတော်ကြစို့အရဟံကုန်ရှင်သမ္မာသမ္ဗုဒ္ဓကုန်ရှင်ဖြစ်တော်မူတဲ့ဘုန်းတော်၆ပါးသခင်ကတ္တဗဘုရားရှင်ကိုသွားပြီးဖူးမြော်ကြောကြရအောင်ဆိုပြီးတော့တိုက်တွန်းတယ်အဲဒီလိုတိုက်တွန်းလိုက်တဲ့အချိန်ခါလေးမှာဒီလိုတိုက်တွန်းတဲ့အချိန်ခါမှာဇောတိပါဠလူလင်ကဘာပြန်ပြောလဲဧဝံဟုတ်တေအာနန္ဒဇောတိပါဠမနောဂတိကာရံကုမ္မကာရံဧတဒောသအလံတမဂတိကာရကိမ္ပါဏတေနမုန်တကေနသမနကေနအဋိဋ္ဌိနကိမ္ပါဏတေနမုန်တကေနသမနကေနအဋိဋ္ဌိနတိအာနန္ဒညီဝအာနန္ဒဧဝံဟုတ်တေဤသို့ဂတိကာရဩဒိန်တေကခောအတ္တိရှိသောဇောတိပါဠမနောဇောတိပါဠလူလင်သည်
Gadikaran Kumakaran Galikara Odindego Edawasana Isagago Osa Jan Yu Bioja Levi Gadikara Odindejiga Gadba Myaswafia Pumio Gadobo Doboya Adwe Kolide Aka Zodi Bala Luninga Gadikara Odindejigo Bianjore Belubiole Lama Gadikara Asiro Gadikara Alamade Dobe Mondagina Dina Mondagina the Mandagina To Ubi Groyogo Pumio Dina Mondagina the Mandagina Dicina To Ubi Groyogo Pumio Yajim Kimbana Abejosi Neba Ani Idi Ido Osa Bioja Levi Madema Asiro Gadikara Di Ubi Groyo Gigo Dabi Ubi Groyo Yahayo Gigo Dabi Pumio Gado Nilo Ba Josimale Dilubian Joy no Tudiambigo Ananda Dadiambigo Ananda Galigaro Gumagaro Zadibala Mano Aman Eda Dosa Ayama Dama Zadibala Gadabamaga Wanda Randa Nama Dambu Dandadraya Ubadinga Midama Badu Dama Dahime Dada Bagawado Dadana Arado Dama Dambu Dadadi Ananda Niva Ananda Dudiambiko Najim Yao Leve Dadiyambiko Donjim Yao Leve Gadigaro Gomagaro Gadigara Odindedi Zodi Bala Mano Zodi Bala Lulingo Lama Zodi Bala Asiro Zodi Bala Ayama La Dwaja Bagonzo Arahanda Nama Dambuda Rangonshin Dama Dambuda Gonshin Pidomudo Kadaba Magawan Dambuno Chobada King Kadaba Shinomia Piago Tadanaya Pumio Jinga Uba Dingamidama Ani Esa Chinga Jabagonzo He a jungle soyado me a jonogati gara udindedi. Rahado Damandambuda, Rangonshin Damandambuda, Gonshin Pidomudo. Tanda Magawado to Buno Choba de Kimpiashin ah. Tanda Magawado to Buno Choba de King Kadabashin of Yampia ah. Dadana Pumyo Yajingo, Dadu Damadanko Ihu the Moabai. Idi Ido Slayin, Idan Wasana, Isagago, Osa, Bioja Levi, to the Ajin, Tadia Ajin Tabi, Bozan to Bios, no? Rango Shindaman Buddha, Consifit Omude. Puno, Choba, the King Kadaba, Shinomia Piago, Bobby Pumio, Jabazo, Bajazo. Rahango Shindaman Buddha, Consifit Omuda to Kadaba, Shinomia Pia. Pumioya Jin so that the Lungaya Daku, a Janok Gadigara, Odin Dega, Gaune, Lungaya Daku, Adima Dutabare, Dilubian Bido, Pure, no? Arilo Dulia Jin Dadia Jin Corole, Zoli Bala Lulimbega, Babian Jol. That Yamigo Ananda Zoli Balo Mano Gadigara, Gomagara, Eda Dosa, Lan Tamagadikara Gimbana Dena, Mondagena, the Managena, Detina di. Ananda Niba Ananda Dadiyambi Ko Donjim Yao Night Do Leve Zodi Balo Mano Zodi Bala Lulindi Gadikaran Gomagaran Gadikara Odindego Mama Gadikara Asuro Odinde Alamadin Dobe Dina Mondagena Tamanagena Didina To Ubi Gadon Yo Yahan Yogo Pumia Jimpi Gibana Abejoshi Naiba Ani Idi Idole Ida Wasana Isagago Osa Bioja Levi Longjin Dang Bozan to Betabido Biore Sinhaji the guide, no? Hello, Chigo, wonderful going. Lily said that Gavada Barmi, Pizi Butara. And Ninga Jamando, Kadaba Piasin, Danaroga, Nijitwella, Udino Gorma, Yasofia, Danarore, Tega Soga, Tazum Dada Lipo, no? Bodandra Adentia Gallo, Coso Ade, alone Ligade. Then she got the coop and cannot. I allowed to down a Tingala, but Barami ladies in a Gavadin people and Jan needed. Alone Barami in Yomido, Jogom, Jotnade, Lodo, the Udi Billia. Rango in the Mandamoda, Goshin Pidomude. Bono, Chauba, the King Gadaba, Sinomia Piago. Uji grow yogi, Hayogi, Dilo Donsoni, no? Tajo. Lumine Bompoya, Jen so that the Abidi, take the Matula, take it, take Chapel, no? I look jolly at Singajaro. Dinahi, Dama Zodi Bala, Duty Dinani, Adaya, Nadingame, Dama, Dinayi, don't
Gadi gara odin the jiga ajan takuya, no? Hello ajan si takuya, Sama Zoli Bala Asiro Zoli Bala Dinahi Todo Pike Bamuga. Duti Dinani Yicho Jibu Longo Adaya Yuson Yedina Yidon Yicho Andoha Nadei Miedo Gami Dama Dwaja Bagoa Idi Ido Gadi Garo Goma Garo Gadi Gara Godin Dedi Oza Bioja Lake Levi Gadi Gara Odin the Giga Ajan Takutaya Kemisi Zodi Bala Gilo Sunyento Ye children, Jibbo lonely you saw me do. Meet him at Dobby, ye choja on Gwe, so we don't let me collect. I didn't collect a king Hajaro. Zodi Bala Lulim Baga, Lula Google, the border to like back. No, Inyaman, 30 dinner surrounded bundle, no? And Degra Digariga pointed out. Guru wind up, Badanalo, Coso Ade. Guru wind up, Amiyade. A year did them and put the jump moon in the music, no? Any jump on it, do got sing it, your leg. Your beater, a leg on my throat, to clear the chumbo, who even leg and look gone. Ye, join a common, no fact, can look ya obo, leg and lean it. Any leg and did that to clear my D. Sing it, yours and had a deep jump on lego, the J don't look gone at Bondra and the attack of him, feel late. Jara chiga nene madwara. Madwa bimelo duga. Jomponga le atema yota. Jibulo amadan gaune griya daku dro shiki hinjimu ya. No? Eri griya le daku yusang biro. Yete dwa biro. Yichoja so biro. Dilo duga ajong jalai. No? Eri lo ajong jalai de achin khajaro. Papile. Zoli bala lulim bega velu bian biro apipile. Ewan Tamadi ko Ananda Zodi Balo Mano Gadi Garada Goma Garada Bisa Dodi Ewan Tama Kaumi Jilo Soyin Kaumi Mese Huye Ananda Niba Ananda Zodi Balo Mano Zodi Bala Lulenga Gadi Gara Goma Garada Gadi Gara Odin de A Ewan Tamadi Gauna Huye Bisa Dodi Wonkanzaga Bioja like Levi Gomi Subira Dichin Kama Wonkanzaga Daku Bioja like Pavilo Diosajara Lolo Gugu Wonkanzaga Bioja no Dichin the Badalula Sagraga of Puntare no Eon Damadi Yata Idra Hibi Manoda Syria Wondanaya Gisama Tama Dawanataya Gisama Dioda Oda Hana Grondi Nada the Mizadi, Dadanataya, Gisamadi, Oda Bana, Ega was an Ewa Damri Sandi. The Tewa Dina Yidondio de Ega was an Ina Damri Sando, Ewa Maha Pabura. Call me as well, Dilo Jambura, Bajon Piotr, eh? Idrahibi Iaku can't have a Manoda Luda Dodi. Syria Wondanataya, Syria Wondanaya, Zero go Pumoya, and Loka Gisama, Dwaja Vagonzo. Tama Dawanataya Diadogo Najaya Loka Gisama Dwaja Vagonzo. Idi Ido Hoda Ko Bioso Jagondi Sido Odaha Tebane Lona Odahago Nagrondi Mabulo Jalego Mala Mala Diawe Dwaja O Kojibal. They be Tetana, Monsieur. Piado be Puja only, Dignani. They be Tetana, Messijabu. Tiago Atuja only, they Tetana, Messija. Vajara Tetana. Nanda the Mezadi Dadanataya Kaji Lido, Boylan Davan, Jisuya Aloha, Kisama Dwaja Bagonzo, Idi Ido, Dabana, Ko, Yoso Jagoni Sidoga. Ega was in near the Condi does the Gaffin been here, Damri Sandy, Dwame, who can Jago E. Oh, Gawe Dwaja only. Where Dwajija only, Dilu calling message, the Kola Koyone, Dwame, Dilu Chitwa. The Tewa told you that in Dina you don't the only Yichoya, or who you call so at the Sido. Ega was in the Condi does the Gaffin, Damri Sando, Lekan Lodi, Ido, Aha, Yoso like Chinchipe. Eddie Bones and Dame. Ye Joe Dwyer on the village, the continent get like me look shit. I had the Pubo Jaro, like him, the Antopo coin of any name. The other women in
ရွာထဲမှာတီးပြီးအလကားပြပြီဆိုလို့ရှိရင်လူတွေအုံနေတာပဲရွာထဲမှာဘုန်းကြီးတရားဟောတယ်သံပြုတ်တို့ကြာစံပြုတ်တို့တိုက်ပါတယ်လာတော့တဲ့လူတော့မရှိဘူးဟောဖြစ်ပုံကနော်ကဲအဲ့ဒီအချိန်ခါမှာဇောတိပါဠလွတ်လင်ကဝန်ခံလိုက်တော့အထာကောအနန္တဂတိကာရောသကုမ္ပကာရောဇောတိပါလောသမနောတုတိတိနာနိအာတာယနတေအာဂမံတုတိနာယိတောအာနန္ဒညီဝအာနန္ဒအထာကောထောခ၌ဂတိကာရောသကုမ္ပကာရောဂတိကာရဩဒိတေတိ၎င်းဇောတိပါလောသမနောဇောတိပါဠလွတ်လင်တိ၎င်းတုတိတိနာနိယေချိုကတယေချိုจิตပွန်လုံးကိုအာတာယယူ၍နတိမြေသောတိနာယိတုံယေချိုအံသောငါအာဂမံတုသွားကြလေကုန်မည်ယေချိုဖို့သွားကြပြီရေချိုးတဲ့အခါအသုံးပြုမဲ့ရေချိုးရစ်ဖို့လုံးလေးတစ်ခုလည်းယူသွားကြပြီယူသွားပြီးတော့ရေသွားချိုးပြီးမြစ်စိမ်ရောက်ပြီဘာဖြစ်လဲအထာကောအာနန္ဒဂတိကာရောဂုံမကာရောဇောတိပါဠမနောအမန္တိတိအယံသမ္မာဇောတိပါဠကတ္တပတဘဂဝတောအရတောသမ္မာသမ္ဗုဒ္ဓတအဝိတုရေအာရမောအာယမသမ္မာဇောတိပါဠကတ္တပဘဂဝန္တအရဟံသမ္မာသမ္ဗုဒ္ဓံတဒနာယဥပသင်္ကမိတ်သမ္မာသာဓုသမ္မတံဟိမေတတဘဂဝတောတတနာအရဟံတောသမ္မာသမ္ဗုဒ္ဓတတိဂတိကာရဩဒိန်တဲ့ကနော်သူတော်ကောင်းပိဒဘာဖြစ်တယ်မိမိရဲ့အမတန်ချစ်ခင်ညံ့နိုးနေတဲ့မိတ်ဆွေတယောက်ကောင်းတဲ့နေရာရောက်စီခြင်းတော့ဤအမျိုးမျိုးနဲ့တွေးဆောင်နေရဘာပြောလဲအာနန္ဒာညီဘောအာနန္ဒအထာကောတောအခါ၌ဂတိကာရောဂုံဘကာရောဂတိကာရဩဒိန်တဲ့တိဇောတိပါဠမနောဇောတိပါဠလွတ်လင်ကိုအမန္တေတိထိုက်၍ခေါ်ပြန်ပြီထပ်ပြောပြန်ပြီနော်ဘယ်လိုပြောလဲနမဇောတိပါဠအဆွေရောဇောတိပါဠအယံဣတိကကတ္တပတအရဟတောသမ္မာသမ္ဗုဒ္ဓတအရဟံဂုံရှင်သမ္မာသမ္ဗုဒ္ဓဂုံရှင်ဖြစ်တော်မူသောကတ္တပတဘဂဝတောဘုန်းတော်၆ပါးတခင်ကတ္တပရှင်တော်မြတ်ဖျား၏အာရမောကျောင်းတိုက်အရန်တော်ဘာပေတိအဝိဒုရေမဝေးလှပါမိတ်ဆွေဟောဒီမှာလေဒီဟာအရဟံဂုံရှင်သမ္မာသမ္ဗုဒ္ဓဂုံရှင်ဖြစ်တော်မူတဲ့ဘုန်းတော်၆ပါးတခင်ကတ္တပရှင်တော်မြတ်ဖျားသတင်းသုံးတော်မူရာကျောင်းတိုက်ဖြစ်ပါတယ်သိမဝေးတော့ဘူးနော်သမ္မာဇတိပါဠအဆွေတော်ဇတိပါဠအာယမလာသွားကြပါကုန်စို့ရဟန္တံသမ္မာသမ္ဗုဒ္ဓအရဟံဂုံရှင်သမ္မာသမ္ဗုဒ္ဓဂုံရှင်ဖြစ်တော်မူသောကတ္တမဘဂဝတံဘုန်းတော်၆ပါးတခင်ကတ္တပရှင်တော်မြတ်ဖျားကိုရတနာယဖူးမြောကတော်ယံအလုံးငှာဥပသင်္ကမိတ်သမအနိအစချင်းခံကြပါကုန်စို့မေအဟိအကြောင်းကိုဆိုရသောမေအကျွန်းတော်ဂဏိကာရဩဒိန်သည်အရဟတောသမ္မာသမ္ဗုဒ္ဓတအရဟံဂုံရှင်သမ္မာသမ္ဗုဒ္ဓဂုံရှင်ဖြစ်တော်မူသောတလဘဂဝတောထိုဘုန်းတော်၆ပါးတခင်ကတ္တပရှင်တော်မြတ်ဖျားအားတတနံဖူးမြောရခြင်းကိုသာဓုသမ္မတံကောင်း၏ဟုသမုတ်အပ်ပါ၏ဣတိဤသို့အမန္တေတိထိုက်၍ခေါ်ပြန်ပြီထက်ခေါ်လိုက်ပြန်နော်အဆွေတော်ဇတိပါဠဟိုမှာနှက်ကြည့်စမ်းအဲ့ဒါအရဟံဂုံရှင်သမ္မာသမ္ဗုဒ္ဓဂုံရှင်ဖြစ်တော်မူတဲ့ကတ္တပရှင်တော်မြတ်ဖျားဘုန်းတော်၆ပါးတခင်ကတ္တပရှင်တော်မြတ်ဖျားသတင်းသုံးတော်မူရဖြစ်တဲ့ကြောင့်လည်းဖြစ်တဲ့သိမွေးတော်ဘူးသွားကြစို့အရဟံဂုံရှင်သမ္မာသမ္ဗုဒ္ဓဂုံရှင်ဖြစ်တော်မူတဲ့ကတ္တပရှင်တော်မြတ်ဖျားအားဖူးမြော်ကြောကြရအောင်ဒီလိုဘုန်းတော်၆ပါးတခင်ဘုရားရှင်အရဟံဂုံရှင်သမ္မာသမ္ဗုဒ္ဓဂုံရှင်ဖြစ်တော်မူတဲ့ကတ္တပဘုရားအားဖူးမြော်ကြောခြင်းဆိုတဲ့ဒီလုပ်ငန်းရပ်ကိုအကျွန်ုပ်ဂတိကာရဩဒိန်တွေကသာဓုသမ္မတကောင်းတဲ့လုပ်ငန်းရာတစ်ခုအဖြစ်အတိမှပြုထားပါတယ်သမုတ်ထားပါတယ်လို့ထပ်ပြီးခေါ်ပြန်တယ်နော်ဧဝံတေအာနန္ဒဇောတိပါလောမနောဂတိကာရံကုမ္မကာရံဧတဒောဇလံသမ္မာဂတိကာရံကိမ္ဘာနာတေနမုံတကေနသမဏကေနဒိဋ္ဌိနာတိဘယ်နှကြိမ်ရှိပြီလဲဆိုတော့ဒါ၄ကြိမ်မြောက်ပါနော်ပထမ၃ကြိမ်ပြောပြီးပြီဒီကြိမ်မှလည်းဘာပြောလဲအာနန္ဒညီဘောအာနန္ဒဧဝံတေဤသို့ဂတိကာရဩဒိန်တေကခောအတ္တိရှိသောဇောတိပါလောမနောဇောတိပါဠလွတ်လင်သည်ဂတိကာရံကုမ္မကာရံဂတိကာရဩဒိန်တေကိုသမ္မာဂတိကာရအဆွေတော်ဂတိကာရအလံမသိမ့်တော်ပေဒီနာမုံတကေနသမဏကေနဒိဋ္ဌိနာထိုဥပိယုတ်ကတုံးယုတ်ကြီးကိုဖူးမြော၍နေရာချင်းဖြင့်ကိမ္ဘာနာအဘယ်ကျိုးရှိနိုင်ပါအံ့ဤဣတိဤသို့လျင်ဣတံဝဆနဤစကားကိုဩဇာထပ်၍ပြောပြန်လေပြီ၄ချိန်မြောက်နော်၄ချိန်မြောက်ဒီပုံစံအတိုင်းပြောတယ်ဒါပေမဲ့ဂတိကာရဩဒိန်တဲ့ဘက်ကတော့မလျှော့သေးဘူး
Dutiya Bhikkhu Ananda Tatiya Bhikkhu Ananda Kritikaro Kumbhakaro Sodipala Mano Ida Dosa Ayam Tama Sodipala Gatvata Bhagavato Arato Tama Tamuddhata Avidure Aramo Ayama Tama Sodipala Gatvata Bhagavanta Aranta Tama Tamuddhata Tatanaya Upatingamitama Tadu Tamadanhi Me Tata Bhagavato Tatana Arato Tama Tamuddhata Di Dutiya Ajin Pungsandu Thakore Tadiya Ajin Pungsandu Betabi Kore Asiro Sodipala Kadaba Arangoshin Tamandamuda Goshin Pito Mude Kadaba Shinopia Tritondo Muya Pite Jonde Hantabe the Muiro Babu Pajazu Arangoshin Tamandamuda Goshin Pito Mude Hono Chobata Kadaba Shinomia Pia Adwabi Pumio Jaya Dilo Kadaba Miaso Pia Pumio Jen so that Longayago Ajalogara Odin de Gaune Longaya Deco Adima Dutabare Sobi Tabido Jovian Dongin Dane Longin Dane Bonsan Dube Zodi Bala Lulinga Biambito Baviane Patama Dongi Good Dongi Panajin Hule Chauchi The Jane de Jane Violate Akudo Sirina no Violate Zagaga Dominion Jamese the Zaga Adema Ajin Great Dana Chibiro Agudo Zori Sohe Agudo Zoda Kudi and Biwa Game swing a babe label the bombo Mabridani a jogo behind a swan. Agi Oashi. The Jima Dominion of Jamesura, Chowjin Sura, Chomini Lodo, Chitwari. Agudo Zobon Block Yamle, Hidagija, Da Mansa, Nayi, and Jorava. The Nede Mimiroga, Agudo, Nebema, Agudo, Zitari, Viola Sule, Nijame, say, Mimiroma, Agudo, Block Yame, Surago, Neneli, Agakanayi, Adra. The woman in Bioina, that Ruba Magon Bioli, the Sagari, Biohin. Hodulam Hogula. Penero Yogi, Ruba Magon Biodena. Emily, Hodam, Trujara. No colleague, Emily, Yayelin Sansamiro, Yore Bogulesi. No colleague, Susu be Yore Bogule, Sijame, Droba, and John Magon Biogili. Mimi Biolade, Magone, a bit Droba, my Sijin, Lessima, Masido, Fishin, Pim. Mimi Madam, Droba Magoni, Yoni, a Chinkama Agudo Diari, Dubabi Maneula, maybe the Agudo Diago, Sipu Nirave, no? Yes, not a good. Mafila, Chonging out Omihu, Mayado, Kadigara, Odin the Baga, Tassin Bido, Jubam Jane, no? Aido, Dilo Giovanni Abaima. The Gadigara Odin de go Gadigara Odin de Giga, Zoli Bala Lulingo, Velutabi, Juvane, Atago Ananda Gadigara Gomagara, Zoli Bala Mano, Odi, Gaya Brahma de Dawa Eda Doza Ayandama Zoli Bala Gadavada Bagawado Radonamanda Mudada, Awidure, Aramo Ayama Dama Zoli Bala Gadava Bagawanda, Arandamanda Mudanda Danaya Uba Dingamadama. Nadu Damadahime, Dada Bhagavato Dadana, Rado Damadambo Dadadi Ananda Niva Ananda Atago Toka Night Gadigaro, Gomba Garo, Gadigara, Odin Dedi Zodi Bala Mano, Zodi Bala Lulingo, Odi Gaya Ground Jay, Nay, Brahma, the was working, do that way, Ground Jay goes answer, no? Ground Jay goes answer video. Ida was an Izaga on Zab, Joja Jalevi, Tabi Biore. Mama Zodi Bala, Asiro Zodi Bala. Aya Idiga, Hado Damanda Mudada, Rangoche, Damanda Muda, Goshen Sidomudo. Gadabada Bagawado, Gadabas, Bono Choba, the King Gadabas, Shinomia Pia. Aramo, John de Ayam, John de Ayam, Shibabe, Awi, Jure, Mawe Lava. Mama Zodi Bala, Asiro Zodi La Bala, Ayama, La Dwaja Bagonzo. Rahandan Damanda Muda, Rangoshin Damanda Muda, Goshin Sidomudo. Gadaban Bagawanda Bono Choba, the King Gadabas, Shinomia Piago. Dadanaya Pumio Gadoya, Aloha Uba, Dengamedama, and Yesa Chingaja Bagonzo. He a jungle so yado, me a jonogadi gara, Odin Daddy.
Arahato Dhamma Dhambuddha Aran Gongchen Dhamma Dhambuddha Gongchen Pito Mudo Tata Bhagavato Thubuno Choba Dakhin Kataba Chinomya Pya Tatanam Phumyo Ya Jingo Tadu Dhammadang Kong Ihu Dhammo Abhawe I Vanajin Hidwable Konajin Yabe, no? Gadonja goes land survey and Kinkajama Pure. Hafilone, no? Ega Baderia Briharina, but a matter and Nayadwa Bisodre, what he did that Handina Idria Briharina Nayandada. Nana Briodana Agameda, Daniota Nivadana Gede. What a gay Gurumana Amandedi Jagraga Pointer, Pavurali. Zoli Bala Lulenga, no? Yechura Pungantemyo. Gadigara Odin the Yechuraga Pungantemyo. Ega Badi Ria Brihayana Bramadaram Nayadawa Japepa Yegan Yetel Saint Jurat Tia Daniazi Chuja Malamagambo, no? Malamagan Daniazi Chulaide at Kinkama Ria Brihara Ria Drogondo Ado unknown pit Gadigara Odin the Giga Yechur Ria Dogara Bibido Danza Simple Udi Jelly Chura Hobo Mimi Gorema Pibonid and you jelly it dancing your Udu and Yayon Lockley. Ye told me Chechin. Tell me that Chinkajaro. Gambo Mamadaya Bido. Zodi Bala Lulingo, don't say it. Zodi Bala Lulingaro. Mahandena Idria Briharina. Season Shiniri, ye chewed Bonza and then Jajan and a boy. Papilla drew Jajan and put it on her beautiful, huh? Season he the Bogoriga. Ye jobi solution, Droya, Season, Leosa, Amadan dancing on Dambia or Droga, Yichuja, no? Jajanana, Hunia Bullet, Linia Bullet, Daylight Cholet, Sideli, Paneput at the Madibo, no? She then put the boot and got that done to the Yakomi Botaga, that, Hodamula, Botaga, that Droma of the boat and you go, so needed, Hodamula. Any bones and Senate Droga, Yichuja. Erilo Yejo Nirago Zodi Bala Lulia Yejo Giri Day on Gadigara Odin the Giga Sigangani Matayabida Songsan here. Songsan Bida Chinkama Zodi Bala Lulinga Mimi Gomashi did it Yerigo stay on top Dobida and Chinkajaro Sanigo Yesoga let's do it Sango Yemashi on top Dobilo only would be the Chinkajaro Karanjago land servitor Duga Kobi no Arilo Gronjago Transabiro collected Chinkajaro Papilale Antago Ananda Zodi Balo Mano Odi Gawini Udidawa Gadi Garan Gomagara Ida Dosa Alantama Gadi Gara Gimbanadi Na Monagina Dominagina Diti Nadi Ananda Niva Ananda Antago Toka Zodi Balo Mano Zodi Bala Lunindi Oh, the Gangrong Jago Winnie wanted the Wapsi. What ye on Bulo? Gadigara, Gomagara, Gadigara, Odin Zago, Idan was an Izagago, Osa, Tavi, Jovian Levi. Ground Jago, Servido, Chocolate. Papilone Nagabano Body that Abihi Damadi, Ida Gabrio Manoa, the Nagida Gana with his Abidwadi at all. Faya Alondoga, Simeon says he ashi. Along Argonet, Simeon Azi Abo, no? Simeon Yi Anet do need a Pia Londoga. Miss Presamalo, Nenali flew like an Groundjaga, look for it. Aje, Mahiaja. Any look, Groundjango, she beat a Chinga Jaroma. Zodi Bala Lulinga, Babiole. Mama Gadigara, Zero Gadigara, Alamade Dove. Dina Modage, not the Managana, Datina, To Ubi Yogadon Yojigo Pumi. Ubi Gadon Yo Yahayo go Pumia Jimpi Gibana Abejosi Neba Ani Ida was an Izagago Oza Dobia Levi Condagency Double Condagency no Condagin Yok Tabi Joy no Ground Jabi PV Biot no I don't Condagin Yok Tabi Dibos and Damon Joy. Your lady Chinkajaro no Atago Ananda Gadigaro Gomba Garo Zari Balamano Dida Nanda Gidu Brahma de Dua Eda Doza
အယံတမ္မာဇောတိပါဠကတ္တဗတဘဂဝတောရတောသမ္မာသမ္ဗုဒ္ဓတအဝိတုရေအာရမောအာယမသမ္မာဇောတိပါဠကတ္တဗံဘဂဝတာရန္တသမ္မာသမ္ဗုဒ္ဓံတတနာယဥပသင်္ကမိတ်သမသာတုသမ္မတံဟိမေတတဘဂဝတောတတနာအရတောသမ္မာသမ္ဗုဒ္ဓတတိအာနန္ဒជីវအာနန္ဒအထာဂောတောကတဲ့ဂတိကာရောကုံမာကာရောဂတိကာရဥဒိန္တတိဂတိပါဠမနောဂတိကာရောကုံမာကာရောဂတိကာရဥဒိန္တတိတိသနှန္တဥခောနှင့်တကွာရေချိုးပြီးသောဇတိပါဠမနောဇတိပါဠအလို့လင်ကိုကေတိတုသံပင်တို့၌ပရမသိတဝကံ၍သမ္မာဇတိပါဠအစေရောဇတိပါဠအာယမလာသွားကြပါကောသမ္မာဇတိပါဠအစေရောဇတိပါဠအယံဣတိကအရတောသမ္မာသမ္ဗုဒ္ဓတအရံကုန်ရှင်သမ္မာသမ္ဗုဒ္ဓကုန်ရှင်ဖြစ်တော်မူသောကတ္တဗဘဂဝတောဘုန်းတော်၆ပါးတခင်ကတ္တဗရှင်တော်မြတ်ဖျားဤအရမောကြောင့်တဲ့အယံဖြစ်တော်မူပါပေ၏အဝိဒူရေမဝေးလာပါသမ္မာဇတိပါဠအစေရောဇတိပါဠအာယမလာသွားကြပါကုန်စို့အရဟံတံသမ္မာသမ္ဗုဒ္ဓအရံကုန်ရှင်သမ္မာသမ္ဗုဒ္ဓကုန်ရှင်ဖြစ်တော်မူသောကတ္တဗံဘဂဝတံဘုန်းတော်၆ပါးတခင်ကတ္တဗအရှင်တော်မြတ်ဖျားကိုတတနာယဖူးမြောကတော်ယံအလွတ်ငါဥပသင်္ကမိတ်တာမအနိအစချင်းကကြပါကုန်စို့ထပ်ပြီးပြောပြန်တယ်နော်ဒီအကြောင်းကိုဆိုရတော်မေအကျွန်တော်ဂတိကာရဩရိန္တတိအရဟတောသမ္မာသမ္ဗုဒ္ဓတအရဟံကုန်ရှင်သမ္မာသမ္ဗုဒ္ဓကုန်ရှင်ဖြစ်တော်မူသောတတဘဂဝတောထိုဘုန်းတော်၆ပါးတခင်ကတ္တဗရှင်တော်မြတ်ဖျားအားတတနံဖူးမြောရခြင်းကိုသာတုသမ္မတံကောင်းဤဟုသမုတ်အပ်ပါပေ၏ထပ်ပြီးတော့ခေါ်ပြန်တယ်နော်သပင်လေးရေချောက်အောင်ပေါ့နည်းနည်းလေးတုတ်နေတဲ့အချိန်ခါမှာသပင်ကိုဆွတ်ဆောင်ကန်ပြီးတော့ကိုခေါ်လိုက်ပြီတဲ့နော်သပင်ကိုဆွတ်ပြီးခေါ်လိုက်တဲ့အချိန်ခါကျတော့ဒီသပင်ကိုယုံရင်မရဘူးလားရပါတယ်နော်ဒါပေမဲ့လို့ဇောတိပါဠလွတ်လင်ဘက်ကဒီအချိန်မှာတော့နည်းနည်းလေးစဉ်းစားတယ်ဘယ်လိုစဉ်းစားလဲကေတေသူပရမသိတောဝဣဒ္ဓဒောသတိသောကိရအစဉ်တေတိအယံဇောတိပါလောပညာဝါသကိဉ္တသနာလဘမဣတိတုပရမသိတောဣဒ္ဓဒောသတိသောကိရအစဉ်တေတိအယံဇတိပါလောပညာဝတကိဉ္တသနာလဘမနောတထကရတတတနေပိပတိဒိဋ္ဌတိဓမ္မကထာယပိပတိဒိဋ္ဌတိပတန္နောသပတနာကာရံကတောတခိတတိမိဒ္ဓနာမဣဒ္ဓတတဟောတိယံကိစီကတဝမမသဟယံကိတဝတတပရတတန္တိကံကမိတ္တာမိတိတတမနံကိတိတုပရမသိတောဝဣဒ္ဓဒောဟောစာသဘင်လေးကိုကင်ပြီးတော့ဒီစကားပြောတယ်ဆိုတာကဘာလဲသောထောဂတိကာရဩဒိန္တတိစိတ်တေတိဉာဏ်ကြီးစိတ်ကုမိလေ၏ဂတိကာရဩဒိန္တကြီးဘက်မှဉာဏ်ကြီးစဉ်းစားမှုတစ်ခုပေါ်နေတယ်ဘယ်လိုလဲအယံဇတိပါဠိဇတိပါဠလွတ်လင်ဒီကပညာဝပညာရှိ၏ဇတိပါဠလွတ်လင်ပညာဉာဏ်ဘယ်လောက်ဖြစ်တယ်ဆိုတာသူသိသိတယ်တကိဉ္တတနာလဘမနောတကိဉ္တတနာတကိဉ္တခဖူးမြောခတော်ရခြင်းကိုလဘမနောရရှိခဲ့သည်ရှိသောတထကရတတထကတအမိရတော်မူသောကတ္တဗရှင်တော်မြတ်ဖျားဤအပေါ်၌သတ္တနိပိဖူးမြောရခြင်း၌လည်းပဲပတိဒိဋ္ဌတိကြီးညိုဖေလက်တံဇောတိပါဠလွတ်လင်ကသိပညာရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်တကြိမ်သာကတ္တဗမြတ်စွာဘုရားအဖူးမြောခွင့်ရပါစေဖူးမြောရခြင်းကြောင့်လည်းပဲကတ္တဗမြတ်စွာဘုရားအပေါ်၌ကြီးညိုပါလိမ့်မယ်တကြိမ်တော့ပဲဖူးရပါနော်ဓမ္မကထာယပိပတိဒိဋ္ဌတိဓမ္မကထာယပိကတ္တဗရှင်တော်မြတ်ဖျားဟောကြားပြတာဆိုဆုံးမှာတော်မူအပ်တဲ့တရားစကား၌လည်းပဲပတိဒိဋ္ဌတိကြီးညိုဖေလက်တံကတ္တဗမြတ်စွာဘုရားကတွေ့ရင်တော့တရားဟောတော့မယ်နိဟောလိုက်ပြီဆိုရင်လည်းကတ္တဗမြတ်စွာဘုရားဟောတဲ့တရားအပေါ်မှာလည်းသူကြီးညိုဖေလိမ့်မယ်ပတန္နောသပတနာကာရံကတုံတခိတတိပတန္နောသကြီးညိုတဲ့ပုဂ္ဂိုလ်ဒီလည်းပဲပတနာကာရံကြီးညိုတဲ့အချင်းအရာကိုကာတုံပြုလုပ်ရပြန်အံသောငါတခိတတိစွမ်းနိုင်ပေလက်တံဘုရားကိုတကယ်ကြီးညိုလာပြီ
Yerana Domago, the Gino Lavi Swing. Gino de Bogodi, Gino de Atin Ayago, Pillow, 9 days, she really may. These are Gally Jonga Santa. Gino de Atin Yago, Pillow, 9 days, Masibu Swing in particular. Magino de Ugo, Hodola. Gino de Bogo, Soraga. Gino de Atin Yago, Jahan and she. Particular Dizoni Bala Lulema, these are she the other. Adanana Dambadia, we were Dambadia, Badana Garanga, don't take the Digasaroga Shinta. Mimi and Yaniga take this on it. Zoni Bala Lulema Yaniga take this on it. We were called a season Ozagale along Gizon. Nyanjinagale along Gizon, season Ozagale along Gizon, address. Gizon needed Didragondi. Gino de Ajago, mature Egambilo, 9 days, so I see la very me, Kadigara, Odin de Gibaga, Nolent High. Any Nolent and Duga Conida, no? Papilone, Maidanama, Eda Dada Hondi, Maidanama, Megon, Segondo Midiga, Eda Dadan together Giloya, Ajonga, Hondi, Pija, Lego E. Megon, Segonstraga, Dilopo, and Gabe. A year, Madabu, a didn't take the Bozan Yohodra. Megon Swigono, the Voga Magino Magino Gino Visoyane, Gino, a chain yard, below, land night on, Swan Ari, Bola on Soya Biame, down sheet. Megon Swigostraga, Dilo, Biwaya, a dread city. No, Yangi Gandava Mama, the Hayagi, Dawa Dada, Balada, Nigamidami, Yangi, the Zonda Coco Gadawa, Bive. Mamanga eat the Hayami Swigogi, the Wakosa, Tada Balada, Goro Aseba, Yano Aseba, Hibisono, Motokataba, Yaswafiashi, Dandigan, Tano, Motokamidami, Dobia. Idi, Ido, Sindi, Yandi Sigu, Miguel, Maisui Suraga, no? Ba a Jonga Lesura, he Jonga, Eda Dada, the Jonga to be of Jora, the Eda Dada, Zugalongo, Diga Sierra, Diva Shishi Ponta, Ida Dadi Ahidani Varana Hidden Yosana Jadani Briozanadi Yadida Ida Dada Midanama Hondi Ahida Niwarana Migon Swigon Suraga Ahida Niwarana a Josiva Mashida Lunga Yadigo Dami Pia. Doing that too. Mason swing, no? Mason Duga, Mason Dugo, a Josiva Mashida Lunga Yama, Migon Swigon Pikin Baluam. Damn Piam. They don't be amla. But they don't move. No. The quite don't need a bogo, no quite out on tabby, Jubayamla. Majuvaya. Madame than the bogo, daughter on Jubayamla. Majuvaya, Hodama. You know, Loga got a duga. Dog for dog person doing it to the other Kim at the Voroshi. Don't that the higher cover, no? Dog for dog doing it to Kiminaga. Joshi. Upon yellow that Kimina, upon yellow was on Kimiola. Think Makino, no? You know, a Josiva Machine, Lungan Yago, make guns we go Mangi and Damian Sambo Lure. You know, a Josiva Shida, a Josiva Machibu, Baby ran a Dindamale, Dilomisium Lola, Load. Taja Uzino, Darnaroma. Yogi the go when she got needed, Bogo, dear Apo, Iga Gudo, didn't. Iga Agudo, didn't. Iga Gone Lunga, didn't. Iga Magone Lunga, did had in a Diloma Madi. Gone eat, Magon eat. Quajan named it, so Machiga will swing. Gauna Gola, Magon, Timbito, Shongi, Shongi dead. Magone Lunga Yagodola, Gonelo, Timbito. Juzaji, Juzan did a day. Taja Uzelo. A Joshi machine Raga. Luna Niva don't understand go bringing it, so I see needed Lunga Yadigo, a Joshi de Ludo, Sunhane, Total, any time of Piazin, Nissan Kagaro. Neighbor and Chandago, you have some bringing it, so I go Piazinga. A total happy Potava. Lunga Dagodi, neighbor and Chandago, they get Uda needed Lunga Gwen the cook here. Lunga Mudi, a Joshi de Lunga Apit Damata. Nibango Ude needed Lungandiga Parilla.
ngaba dila achi kamare no ngaba dila ka ni saပြီးတော့အမိဖကိုရွေသေးစွာပြုစုလုပ်ကြွေးခြင်းအစရှိတဲ့အရိယာမရဲ့ရှေ့ဖို့နဲ့ပြုင့်ကြည့်ရမယ်ကျင့်ဝတ်ပฏิပတ်အလုံးသည်အကျိုးရှိတဲ့လုပ်ငန်းနိဗ္ဗာန်ကိုတားဆီးနေတဲ့လုပ်ငန်းတွေပဲဒီထက်မှဒါနကျင့်ခြင်းပါတယ်သီလကျင့်ခြင်းပါတယ်သမထကျင့်ခြင်းပါတယ်ဝိပဿနာကျင့်ခြင်းတွေပါကြတယ်သီလဘိုင်းမှာလဲအမိကိုပြုစုလုပ်ကြွေးခြင်းအဖကိုပြုစုလုပ်ကြွေးခြင်းဆွေမျိုးတွေကိုတင်ကြိုထောက်ပံ့ခြင်းသားများကိုတင်ကြိုထောက်ပံ့ခြင်းစသည်ဖြင့်ဒီလိုကောင်းတဲ့မင်္ဂလာလုပ်ငန်းတွေလည်းများစွာပါပါတယ်ဒါကြောင့်ဥစဉ်တို့အကျိုးရှိတဲ့လုပ်ငန်းအကျိုးမရှိတဲ့လုပ်ငန်းကိုခွဲခြားသိကြပြီးသိတဲ့ဉာဏ်လေးရရှိအောင်တော့လေ့လာရှိဖို့မကောင်းဘူးလားသိကောင်းတယ်ဒါပေမဲ့ဥစဉ်တို့ဘာသာကကိုယ်ဘာသာအကြောင်းကိုလေ့လာခြင်းနဲ့ဆန္ဒတက်ပြီးမိဘတွေမှလည်းယောနေမိဘတွေကယောနေနေတော့သာသမီကြတော့လေပုံပြီးတော့ယော့လာတဲ့အချိန်ကကြတော့ဒီသားဒီသမီးတွေဆွဆုံးမလို့မကောင်းပါဘူးကိုယ့်ခေတ်လူငယ်တွေကတဲဆုံးမတဲ့ခက်ဟောဖြစ်အခြေခံဖြစ်တဲ့လက်ကျင့်ရမယ်ကျင့်ဝတ်ပฏิပတ်ကလေးကိုငယ်စဉ်အခါတည်းကစွဲနေအောင်လက်ကျင့်ပေးဖို့မကြိုးပမ်းကြဘူးမကြိုးပမ်းတော့ဒီကလေးတွေကိုဘာဖြစ်လဲဆွဆုံးမခက်တဲ့ကလေးတွေဖြစ်ကုန်တယ်သို့တော်လည်းဘရဝတိုင်းဟာအလုံးကြိုးပမ်းလို့အောင်မြင်ရမယ်ဒီလိုတော့မဆိုလိုပါဘူးသို့တော်ကြိုးစားရင်တော့ဘုရားတော်တစ်ချိန်တော့ဖြစ်နိုင်တဲ့စွမ်းအားရှိပါတယ်သူတော်ကောင်းနဲ့ပေါင်းဖော်ခဲ့ရရင်သူတော်ကောင်းတက်ကုသတတ်တယ်လူယုံမှနဲ့ပေါင်းဖော်ခဲ့ရင်လည်းလူယုံမှတက်ဆိုတာကုတတ်တဲ့သဘောရှိတော့သူတော်ကောင်းတက်ကလေးတွေကျင်းဝဒီနေအောင်ဒီကလေးရဲ့တန်တမှာကျိုးပံပေးဖို့အတွက်ဘယ်သူမှအများဆုံးတောင်းဝန်ရှိတယ်လေမိဘတွေမှာတောင်းဝန်ရှိတယ်ဒါကြောင့်တစ်ချိန်တော်တဲ့နေစဉ်အခါကဘုန်းကြီးမှာအနှောက်အယှက်တစ်ခုဖြစ်ခဲ့ဘူးလေကပ္ပိယမှာသားလေးတစ်ယောက်ရှိတယ်ဒီသားလေးကဘုန်းကြီးတွေတရားထိုင်ပြီးဆိုရင်သူကအော်တယ်ဟစ်ကျင်တဲ့တစ်ချိန်မှဆိုနေတော့အဲ့ဒီတစ်ချိန်တန်ကဘုန်းကြီးတွေနားမှာအနှောက်အယှက်ဖြစ်ဒါနဲ့နည်းနည်းပြောရတာလည်းသိမကောင်းတော့ပရိရဲ့အနေနဲ့ကပ္ပိယလုတ်တဲ့လူကိုဘုန်းကြီးကမင်းကွာကလေးတွေဖျက်ရှိခိုးလေးပါလေတင်ပေးအကောင်သားမင်းဒီတစ်ချိန်တွေတင်ပေးမယ်အစားဖျက်ရှိခိုးလေးပါလေတင်ပေးလို့ဖျက်ရှိခိုးလေးဒီကလေးရွတ်ဖတ်နေတယ်ဆိုရင်သူ့အတွက်ကုသိုလ်ဖြစ်တာပေါ့လို့ဘုန်းကြီးကပရိရဲ့နဲ့လှည့်ပြီးပြောကြည့်လိုက်တော့ဘေးနာကတ်နေတဲ့ဆရာတော်တစ်ပါးကဘာပြောဩအရှင်ဘုရားကတော့ပြောတယ်ဒီကောင်သူမိဘကိုယ်တိုင်ကဖျက်ရှိခိုးတော့ရရဲ့လားမပြောတတ်ဘူးဟုတ်တယ်ဟုတ်လားသူကအဲ့ဒီပုံစံဖြစ်တယ်မိဘတွေကိုယ်တိုင်ကဤကအကျိုးရှိတဲ့လုပ်ငန်းဤကအကျိုးမရှိတဲ့လုပ်ငန်းခွဲခြားနိုင်တဲ့စွမ်းအားမရှိဘူးသာသမီရှိဖို့ဆိုတာတော်တော်လေးတော့ခက်ခဲတယ်ဆိုတာကမရှိဘူးလို့တော့မပြောနိုင်ပါဘူးဒီသာသမီကလည်းသူကအတိတ်ကပါရမီကံအားလျော်စွာမိကောင်းဆွေကောင်းဆရာကောင်းသမားကောင်းတွေနဲ့ပေါင်းဖော်ရှင်တွဲမိဝဲစိတ်ကခွင့်ရခဲ့ရင်လေအကျိုးရှိတဲ့လုပ်ငန်းအကျိုးမရှိတဲ့လုပ်ငန်းကိုသူခွဲခြားသိနိုင်တဲ့စွမ်းအားတွေရှိကောင်းရှိလာနိုင်ပါတယ်နော်ဒါကြောင့်ဒီမိတ်ဆွေဆိုတာကအကျိုးမရှိတဲ့လုပ်ငန်းကိုတတ်မြင့်ပေးဖို့တောင်းဝတရားရှိမိကောင်းဆွေကောင်းတွေတောင်းနောက်တစ်ခုဟိတေနိယောဇနာဟိတေအကျိုးရှိတဲ့လုပ်ငန်းရတဲ့နိယောဇနာတိုက်တွန်းခြင်းဒီ၎င်းအကျိုးရှိတဲ့လုပ်ငန်းရမှန်ခဲ့ရင်တိုက်တွန်းပေးရမယ်ဒီလက်ချင်းဝှချင်တယ်ဆိုရင်ဘာလုပ်ရမလဲဝတ္တဝတ်ပါဒီလိုပြောရတယ်ဟုတ်တယ်မဟုတ်လားဘုန်းကြီးဝှချင်တယ်ဆိုရင်ဝတ္တဝတ်ပါတရားအထုတ်ချင်တယ်ဆိုရင်အထုတ်အောင်ကြိုးစားပါတိုက်တွန်းပေးရဘာဖြစ်လို့လဲဒီတရားတွေကဒီသမားတွေကိုသံဃာဝဆင်းဒုက္ခကြီးမှထုတ်ဆောင်ကြည်တင်ပြီးမယ်တရားတွေဖြစ်တယ်။အိုခြင်းတရားမှထုတ်ဆောင်ကြည်တင်ပေးမယ်။နာခြင်းတရားမှထုတ်ဆောင်ကြည်တင်ပေးမယ်။သိခြင်းတရားမှထုတ်ဆောင်ကြည်တင်ပေးမယ်။ပဋိသန္ဓေအဖမ်းမှအတ္တနေရတဲ့ဒုက္ခတွေမှထုတ်ဆောင်ကြည်တင်ပေးမယ်။ဇွန်ရမှုပုစုရမှုငွေကြရမှုကိုယ်စင်ရမှုသိစင်ရမှုရင်းစွာပူပန်ရမှုဆိုတဲ့ဒီဒုက္ခအဘဝတွေမှာထုတ်ဆောင်ကြည်တင်ပေးနိုင်တဲ့စွမ်းအားအပြည့်အဝရှိတယ်။သို့တော့ကျင့်စဉ်မှန်ကန်မှုတော့လိုတယ်။ဘာကိုမှန်ကန်တယ်ပြောမလဲလို့မင်းတော့ဟိုတလောကပြောကြတယ်မဂ္ဂင်၈ပါးပဲနော်မဂ္ဂင်၈ပါးအကျင့်မြတ်တရားဒီမှန်ကန်တဲ့အကျင့်စဉ်ဖြစ်တယ်မဂ္ဂင်၈ပါးအကျင့်မြတ်တရားဆိုတဲ့ဒီကျင့်စဉ်ကိုမိမိတို့ကစံချိန်မှီကျင့်နိုင်ဖို့တော့လိုတယ်မဂ္ဂင်၈ပါးအကြောင်းပြကြနာနားလည်ဖို့လိုတယ်ဒီတော့အကျိုးမရှိတဲ့လုပ်ငန်းကိုတတ်မြစ်ပေးရမယ်အကျိုးရှိတဲ့လုပ်ငန်းကိုလည်းတိုက်တွန်းပေးရမယ်ဒါမိကောင်းစေကောင်းတို့ရဲ့တာဝန်ပဲယတနေပရိဝဇနံယတနာဒီပုဂ္ဂိုလ်ဒီကိုကျင့်သီလတွေအမတန်ပြည့်စည်ပြီသီလဝိပဿနာသီလပြဒနာနော်ဒိဋ္ဌိဝိပဿနာဒိဋ္ဌိပြဒနာအယူဝါဒတွေလည်းဖောက်ပြန်ပြည့်စည်နေပြီသီလတွေကိုကျင့်သီလတွေကလည်းသိဖြည့်စည်နေပြီဆုံးဆုံးမလို့မရတော့ဘူးဆိုလို့ရှိရင်ဒီပုဂ္ဂိုလ်ဘာလုပ်ရမလဲရှောင်ပြီးတော့သူနဲ့ဆက်ပြီးမပေါင်းနဲ့တော့
သူ့ကိုကောင်းတဲ့အလုပ်ကိုတော့တိုက်တွန်းမယ်လေတိုက်တွန်းလို့လည်းမရတော့ဘူးမရရင်တော့ဆက်ပြီးတော့ပေါင်းနေမိမိဒုက္ခရောက်သွားမှာဒါကြောင့်ပျက်စီးလာပြီဆိုလို့ရှိရင်တော့ဒီပုဂ္ဂိုလ်မှာကိုကျင့်သီလတွေပျက်စီးလာပြီအယူဝါဒတွေပျက်စီးလာပြီအဲ့ဒီအခါမှာဒီပုဂ္ဂိုလ်နဲ့ဆက်ပြီးတော့မပေါင်းနဲ့တော့သူကကိုကျင့်သီလပျက်စီးနေတော့မိမိပေါင်းလိုက်ရင်သူကိုကျင့်သီလပျက်စီးမှုကမိမိဘက်ကိုတက်ကိုကျင့်တယ်ကုလာတက်တယ်မိမိဘက်ကမခိုင်ကနေဒါကတစ်ချက်မကောင်းတဲ့လူနဲ့ပေါင်းဖော်နေခဲ့ရင်မိမိလည်းမကောင်းဘေးကအထင်ခံရတတ်တယ်နော်အယူဝါဒလွဲမှဖောက်ပြန်နေတဲ့ပုဂ္ဂိုလ်နဲ့သွားပြီးတော့ပေါင်းဖော်ရှင်တွဲနေခဲ့ရင်ဒီအယူဝါဒလွဲမှမှုကြီးကမိမိအတွက်ကုသလာခြင်းနဲ့လာလိမ့်မယ်ဒီနေ့ကြည့်ဖို့ဦးဇင်းတို့မြန်မာနိုင်ငံမှာကြည့်လိုက်ပေါ့နော်လဝဲဝါဒခေါင်းကကံကံရဲ့အကျိုးပြည့်တဲ့ဝါဒအတိတ်ဘဝမရှိအနာဂတ်ဘဝမရှိဘဝဆိုတာသိရင်ပြတ်တော့တယ်ခေါင်းဟုတ်ပဲဘဝမရှိပခက်နဲ့ခေါင်းအကြမှာပဲဘဝဆိုတာရှိတယ်လို့ဒီဝါဒတွေပေါ်လာခဲ့အဲ့ဒီဝါဒတွေကိုမွေးထုတ်လိုက်တာဘယ်နေရာကအများဆုံးမွေးထုတ်ပေးတယ်လို့မေးရင်တက္ကသိုလ်နယ်မြေကအများဆုံးမွေးထုတ်ပေးတာပဲအဲ့ဒီတက္ကသိုလ်နယ်မြေကအများဆုံးမွေးထုတ်ပေးလိုက်တော့အဲ့ဒီတက္ကသိုလ်နယ်မြေမှာရှိနေတဲ့ပုဂ္ဂိုလ်တွေကတူးနဲ့တူတွားပြီးပေါင်းဖော်ကြတာပေါင်းလိုက်တော့တဖြည်းဖြည်းအင်အားတွေကကြီးထွားလာကံကံရဲ့အကျိုးကိုပြည့်ပြည့်နေတဲ့အင်အားတွေတဖြည်းဖြည်းကြီးထွားမလာဘူးလားကြီးထွားတယ်ကုသသွားတယ်တယောက်ကိုအကြောင်းပြုပြီးနောက်တယောက်ကိုအကြောင်းပြုပြီးနောက်တယောက်စသဖြင့်ဆင်ကဲကြီးပွားပြီးမလာဘူးလားကြီးပွားလာတယ်ဒါကြောင့်အယူဝါဒဖုတ်ပြန်ပျက်စီးလာပြီဆိုရင်တော့ဒီပုဂ္ဂိုလ်တွေနဲ့မိမိကရှောင်ဖို့မလိုဘူးလားလိုတယ်မရှောင်ဘဲနဲ့ဆက်ပြီးပေါင်းလိုက်မိမိလည်းရောပြီးတော့ပါသွားတတ်ပါတယ်ဒါကြောင့်မိတ်ဆွေဆိုတာကအင်္ဂါ၃ချက်ဒီမှာဒီကဆရာတော်ကဖွင့်နံပါတ်1အကျိုးမရှိတဲ့လုပ်ငန်းရပ်တွေကိုတားမြစ်ပေးရနံပါတ်2အကျိုးရှိတဲ့လုပ်ငန်းရပ်ကိုတိုက်တွန်းပေးရသီလကျင့်စဉ်အကျိုးရှိတဲ့လုပ်ငန်းကအတူချုပ်ရင်သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်ဒီကျင့်စဉ်တွေကိုစနစ်တကျကျင့်ဖို့အတွက်မိကောင်းဆွေကောင်းကိုဘာလို့ရမလဲတိုက်တွန်းပေးရမိကောင်းဆွေကောင်းတို့ရဲ့တာဝန်ပဲပျက်စီးလာပြီဆိုရင်တော့အယူဝါဒတွေပျက်စီးလာပြီကိုကျင့်သီလတွေပျက်စီးလာပြီဆိုရင်တော့လေကြောင်ချမယ်နော်ဒါကမိကောင်းဆွေကောင်းတို့ပြုကျင့်ရမယ်ကျင့်ဝတ်တွေပဲအဲ့ဒီမိကောင်းဆွေကောင်းဆိုတဲ့အထက်မှာသာသမီများအဖို့အကောင်းဆုံးသောမိကောင်းဆွေကောင်းတွေဘယ်လိုလဲမိဘပဲမိဘများအဖို့အကောင်းဆုံးသောမိကောင်းဆွေကောင်းတွေလည်းဘယ်လိုလဲသာသမီပဲဒါအနိကဆုံးမိတ်ဆွေတွေပဲမိဘနဲ့သာသမီနဲ့မိဘနှစ်ဦးရှိတဲ့အ낵ကမိဘဘက်ကလည်းမိမိသာသမီမကောင်းတာလုပ်ရင်တော့မတားမြစ်တင်ဘူးလားတားမြစ်တင်ကောင်းတဲ့လုပ်ငန်းရပ်တွေကိုလည်းတိုက်တွန်းပေးဖို့မလိုဘူးလားလိုအပ်တယ်ဒီနေ့ခေတ်မိဘတွေမှာတချို့ဒီအသိဉာဏ်ရှိပါတယ်တချို့ဒီအသိဉာဏ်မရှိဘူးဘယ်လိုလဲဆိုရင်အခုလိုပေါ့တရားလာအထုတ်ပြီးအိမ်မှာကိစ္စရှိနေတယ်မအားဘူးလာခဲ့ပြန်ခေါ်သွားပြန်ဟောသူအိမ်ကကိစ္စကသိကြည့်တော့အကျိုးရှိတယ်ဒီမှာတရားအထုတ်တဲ့အခါကဒီလောက်အိမ်ကကိစ္စတော့အကျိုးရှိတယ်လို့သူတို့လက်မခံဟိုမှာကျူရှင်သိရမယ်လေအချိန်ရှိနေပြီလာတော့ပြန်တော့ဟောဖြစ်ပြီအဲ့ဒီကျူရှင်တက်တယ်ဆိုတဲ့လုပ်ငန်းရပ်ကပို့ပြီးတော့အကျိုးရှိတယ်ဒီမှာတရားအထုတ်တဲ့သန္တရာဝဆင်းဒုက္ခမှာထုတ်ဆောင်ကဲတင်ပြည့်နေတဲ့စွမ်းအားအပြည့်အဝရှိတဲ့လုပ်ငန်းကဟိုကျူရှင်တက်တာတော့အကျိုးမရှိဘူးဟောသူကဒီလိုထင်တယ်ဒါကြောင့်မိကောင်းဆွေကောင်းမှန်ခဲ့မယ်ဆိုရင်တော့အကျိုးမရှိတာကိုတော့တားမြစ်ပေးပြီးအကျိုးရှိတဲ့လုပ်ငန်းဆိုရင်တော့တိုက်တွန်းပေးဖို့မကောင်းဘူးလားသိကောင်းတယ်ဒီနေ့တိုက်တွန်းမှုတွေကကြောင်းမြန်လမ်းလေးတယ်အဲ့ဒီလိုကြောင်းမြန်လမ်းလေးတဲ့အခါကျတော့ဥစ္စာတို့ဘာသာရေးနဲ့ပတ်သက်ပြီးခိုင်ကတ်တဲ့အတိအကျကမရှိဘူးကံကံရဲ့အကျိုးကိုမယုံသလိုယုံသလိုတွေဖြစ်ပြီး30ဘုံဆိုတာကစိတ်ကိုရင်ကန္တာရကနဲ့တူတယ်ဖြစ်လာပြီဖြစ်လာတော့ဒီနေရာမှာဥစ္စာတို့ဘက်ကအစားထိုးဖို့လိုလာတယ်30ဘုံအဖွဲ့အစည်းတကယ်ထင်ရှားရှိမရှိသိကျင်ဘာလုပ်မလဲကြံစီတွေးခေါ်ယုံနဲ့တော့မပြီးနိုင်လက်တွေ့ကြည့်ကြည့်ဖို့တော့လိုအပ်တယ်ဒီတော့30ဘုံအဖွဲ့အစည်းဒီမရှိပါဘူးလို့တစ်ဖက်ကပြောပြီးတစ်ဖက်ကရှိတယ်လို့ပြောတယ်ရှိတယ်လို့ဝန်ခံတဲ့ဥစ္စာတော့တမ္မာသမ္ဗုဒ္ဓဘုရားရှင်ဘက်ကတော့ကိုယ်တိုင်မြင်တယ်လို့ဝန်ခံထားတယ်မရှိဘူးလို့ပြောတဲ့ပုဂ္ဂိုလ်တွေကမရှိပါဘူးလို့တကယ်မြင်သလားလို့မေးတော့မမြင်ကြအောင်မမြင်ကြတဲ့အချိန်ကကြတော့တခါတလေကတိကတ္တလာမင်းရဲ့ဥစဉ်ကတော့နည်းနည်းပြောပါတယ်တခါကြီးလူသားတုံးရဲ့တာမန်မျက်စိရဲ့စွမ်းအင်ကသိပြီးမကြည့်ကြပါဘူးကိုသစ်ပင်တစ်ပင်ကိုကြည့်ဖို့လူသားတုံးအနေနဲ့သစ်ပင်တစ်ပင်ကိုမြင်လိုက်လို့ရှိရင်တာမန်လူသားကသစ်ပင်ကိုသစ်ပင်အနေနဲ့ပဲမြင်မယ်တ
သို့တော့ဉာဏ်ပညာမျက်စိရှိနေတဲ့သူတော်ကောင်းများကတော့ဒီသစ်ပင်မှာတည်ရှိနေတဲ့နတ်တွေသစေတရားတွေစတဲ့ပိဋ္ဌာတွေအစရှိတဲ့ဒီလိုတရားတွေအထိဖြစ်ဖောက်ပြီးမြင်နိုင်တယ်ဒီတော့မိမိမမြင်နိုင်တဲ့မရှိဘူးလို့ပြောဖို့မတော်ဘူးလို့ဒါကတော့ပြောဒီလိုဆိုရင်ဒါတကယ်ရှိတယ်ဆိုတာသိချင်ဘာလုပ်မလဲသိနိုင်တဲ့ကျင့်စဉ်တော့မိမိဘက်ကကျင့်ဖို့တော့လိုတာပေါ့အဲ့ဒီကျင့်စဉ်ကျင့်ပြီးတဲ့အချိန်ခါမှာမိမိကလက်တွေ့ကြည့်စမ်းကြည့်လို့မှမတွေ့ဘူးဆိုရင်တော့မရှိဘူးလို့ယုံရင်ယုံပေါ့ခုတော့ကျင့်လည်းမကျင့်ဘူးသိနိုင်တဲ့ကျင့်စဉ်လည်းမကျင့်ဘူးမိမိတိုင်းဖောင်မိတိုင်းမျက်လုံးဆိုတာကမျက်ခုံးပွေးဘယ်နှပင်ရှိတယ်ဆိုတော့မှရည်တွက်နိုင်တဲ့စွမ်းအားမရှိပါဘူးမိမိကောင်းမှာပေါက်နေတဲ့သပင်အနိကဆုံးသပင်ဘယ်နှချောင်းရှိတယ်ဆိုတော့မှရည်တွက်နိုင်တဲ့စွမ်းအားမရှိဘူးမိမိရဲ့ဉာဏ်စွမ်းဉာဏ်စမိမွေးတိုင်းဖောင်မိတိုင်းဉာဏ်လေးကဘယ်တော့မှထက်မြက်တဲ့သဘောမရှိဘူးဒီဉာဏ်လေးနဲ့မိမိက30ခုအလွန်ကျယ်ပြန့်တဲ့အဖွဲအစည်းတစ်ခုကိုတွားပြီးတော့ဝေဖန်သုံးသပ်နေခဲ့မယ်ဆိုရင်မိမိတို့ဘက်မှာအမှားတွေများစွာဖြစ်မလာနိုင်ဘူးလားဖြစ်လာနိုင်တယ်ဒါသိတိကြည့်ဖို့ကောင်းတယ်နော်ခုဒီညမှာဇောတိပါဠလွတ်လင်ကိုဂတိကာရဩဒိန်တဲ့ကြီးကသပင်ကိုဆွဲခေါ်ပြီးတော့ကိုသွားပြီနော်သွားလိုက်တဲ့အချိန်ခါကျတော့မိတ်ဆွေဆိုတာကဒီလိုမကောင်းတဲ့လုပ်ငန်းရပ်တွေတတ်မြစ်ပေးဖို့ကောင်းတဲ့လုပ်ငန်းရပ်မှာတိုက်တွန်းပေးဖို့တာဝန်ရှိတယ်။ရည်စည်းနေပြီဆိုရင်လည်းဒီမိတ်ဆွေကိုမိမိကရှောင်ကွင်းဖို့တာဝန်ရှိတယ်။အဲ့ဒီတာဝန်ဟောတရားအရာဂတိကာရဩဒိန်တဲ့အကြီးကဇောတိပါဠလွတ်လင်ကိုသပင်ဆွဲဆောင်ပြီးတော့ခေါ်နေပြီနော်။အဲ့ဒီလိုခေါ်လိုက်တဲ့အချိန်ခါမှာဂတိကာရဩဒိန်တဲ့ဘက်ကလည်းညှော်လင့်ချက်တွေများစွာရှိနေပါနော်။ဒီဇောတိပါဠလွတ်လင်ကြီးကဉာဏ်နဲ့လည်းပြည့်စုံတဲ့သူတော်ကောင်းဖြစ်တယ်ကြီးစိမ်ဥစ္စာနဲ့ပြည့်စုံနေတဲ့သူတော်ကောင်းလည်းဖြစ်ဒီလိုသူတော်ကောင်းဖြစ်ခြင်းကြောင့်ကြီးညိုတဲ့ပုဂ္ဂိုလ်ကြီးညိုတာကြီးညိုပါစေဘုရားသာသူတကယ်လက်တွေ့ဖို့ကကြီးညိုသွားလိမ့်မယ်ဆိုတာသူကညွှန်လင့်ထားတယ်ဘုရားတရားကိုသာတကယ်နာရကြီးညိုသွားလိမ့်မယ်ဆိုတာလည်းညွှန်လင့်ထားတယ်ကြီးညိုတဲ့ပုဂ္ဂိုလ်ဆိုတာကကြီးညိုတဲ့ပုံစံအထင်အရာကိုမချွတ်ဧကံပြုလို့ပြနိုင်တဲ့စွမ်းအားရှိတယ်ဆိုတာလည်းသူကယုံကြည်နေတယ်အဲ့ဒီယုံကြည်ချက်ဖြင့်သူကဆွဲခေါ်လိုက်ဆွဲခေါ်လိုက်တဲ့အချိန်အခါမှာဇောတိပါဠလွတ်လင်ဘက်ကဘယ်လိုစဉ်းစားလဲအထာခောအာနန္ဒဇောတိပါဠသမနောတဣဒတောဟောတိဣသရိယံဝတ္တဘောအဘုဒ္ဓံဝတ္တဘောယတရာဟိနမယဂတိကာရောကုံဘကာရောဣဒရစေသောတမနောအမဂတိတဏတနံကိတိတုပရမတိတဗာမိညိတတိနဝတိတံကိရဩရကမိညေဘွေတတိတိဂတိကာနကုံဘကာရဣဒဒောသယဝတ္တဒောဟိပိသမဂတိကာရတိဘာပြောလဲအာနန္ဒညီဘအာနန္ဒအထာခောဒုက္ခ၌ဇောတိပါဠသမနောတဇောတိပါဠလွတ်လျက်တန်တ၌ဧတံဧသောပရိဝိတေကောဤသို့သောစိတ်အကြံစီသည်ဟောတိဖြစ်ပေါ်၍လာခဲ့လေပြီဘောဩအချင်းတို့ဣသရိယဝတ္တလက်ဖြစ်တည်၍အံချင်းချင်းငါထိုက်ပါပေသောအတကားဘောအိုအချင်းတို့အဘုဒ္ဓဝတ္တမဖြစ်စဖို့အိုတိဖြစ်ပါပေသောအတကားယတရာဟိယတမအကျင့်အကြောင်းကြောင့်ဂတိကာရောအယံဂတိကာရောဂုံဘကာရောဤဂတိကာရဩဒိန္တေကြီးသည်ဣတရာစေသောတဘောသောဇရှိသူသည်ဝယုံနေသောဇရှိသူသည်သမဏောဖြစ်ပါလျက်ဣတရာစေသောတဘောသောဇရှိသူသည်ဝယုံနေသောဇရှိတဲ့ပုဂ္ဂိုလ်သည်သမဏောဖြစ်ပါလျက်ဒီသနှန္တတံဥခေါနှင့်တကောရေချိုးပြီးကြကုန်သောအမှန်ကံငါတို့ဤဒီတိသူသံမင်းတို့၌ပရမတိတဘကင်တွယ်သုံးသားထ၏ဟု၍မြင့်တတိနာမအောင်မေးမှတ်တင်ပြီး၏တတမထို့ကြောင့်ဣဒံဤငါတို့ရဲ့ကတ္တပမြတ်စွာဘုရားထံတော်သို့တွားရောက်ဖူးမြော်ခြင်းသည်ကဝတ္တာစင်စစ်ဧကအမှန်အဖြစ်ဩရကံယုံညံ့တဲ့လုပ်ငန်းရပ်သည်နဘုဒ္ဓတိမင်းကြီးမဖြစ်အောင်တကားဣတိဧတံဧသောပရိဝိတေကောဤသို့သောစိတ်အကြံစီသည်ဟောသည်ဖြစ်ပေါ်ခဲ့လေပြီပညာရှိတော့နည်းနည်းတော့စဉ်းစားတယ်နော်ဇောတိပါဠလွတ်လင်ကဂတိကာရဩဒိန္တေနဲ့နှိုင်းစာကြည့်လိုက်ရင်နော်ဇောတိပါဠလွတ်လင်ကအမျိုးဆက်မြတ်တယ်ပေါ့သူတို့ခေတ်အကြနော်ဒီဂတိကာရဩဒိန္တေကြီးကယုံနေတဲ့ဇက်ရှိတယ်ယုံနေတဲ့ဇက်ရှိနေတဲ့ပုဂ္ဂိုလ်တယောက်ကမြင့်မြတ်တဲ့ဇက်ရှိတဲ့ပုဂ္ဂိုလ်ရဲ့သဘင်ကိုကင်တွယ်သုံးသပ်ခွင့်မရှိဘူးမရှိဘဲနဲ့ကိုဂတိကာရဩဒိန္တေကြီးကလှမ်းပြီးတော့ကင်တွယ်ပြီးတော့ဆွဲလိုက်တယ်သဘင်ဆွဲဆောင်ခေါ်ပြီးတော့မှကတ္တဗမြတ်စွာဘုရားကိုသွားဖူးမြော်ကြော့ဖို့တိုက်တွန်း
Cái đó lại rồi đi lo lông ngay giờ đi phát hiện lại yêu nhà này lông ngay giờ đó mà phát hiện cái đi từ mình có số xong rồiပြန်yêu này lo lấy vào đã biết là sinh ra này nó phát hiện lại thì lâu đó yêu nhà này giá trị để bốc cổ đâu cả ngã cổ nhiễm nhà này giá trị để ngã đâu là bốc cổ đâu ye chốt bị đấy gạo này đó có khâu này đó có giờ này ye chốt bị này đấy ngã đâu là bốc cổ đâu ye giờ bên có số cảnh đấy để lo đâu mà thế này đấy thế đó làm mà lâu đấyแต่แล้วตอนจะเป็นคนช่วยกันပြီးတော့ခေါ်တယ်ဆိုလို့ရှိရင်တော့ဧကန္တဒီကတ္တဗမြတ်စွာဘုရားကိုသွားပြီးဖူးမြော်ကြောချင်းဆိုတဲ့ဒီလုပ်ငန်းရပ်တွေရုပ်ညာနဲ့အလုပ်တစ်ခုတော့မဖြစ်နိုင်ရဘူးအလွန်အကျိုးရှိတဲ့လုပ်ငန်းရပ်တစ်ခုဖြစ်လို့ဒါလျှင်သူဒီငါ့ကိုဒီလောက်တော့ဇွဲနဲ့ပဲကြီးစွာဖြင့်ခေါ်နေတယ်လို့သူစိတ်ထဲမှာအကြံအစီတစ်ခုပေါ်လာတယ်အဲဒီလိုအကြံအစီတစ်ခုပေါ်လာတဲ့အတွက်ဘာဖြစ်လဲယာဝတဒောဟိပိသမ္မာဇတောသတိပါဠယာဝတတောဟိပိသမ္မာဂတိခာရတိယာဝတတောဟိပိသမ္မာဇောတိပါဠတတ္ထယိပန္နမေတ္တုသမ္မာတတ္တဘဂဝတောတတနာအရဟတောသမ္မာသမ္ဗုဒ္ဓတ္တိဒီနာဟိသမ္မာဂတိခာရမုံစဂမိတ္တာမိဂမိတ္တာမာတိသမ္မာဂတိခာရအဆွေတော်ဂတိခာရယာဝတတောဟိပိယင်းတို့သဘင်ကိုကိုင်းသည့်တိုင်အောင်အရေးကြီးလေသလားဟုသောဣတံဝဇနဣစကားကိုဩဇပြောကြလေပြီသဘင်ကိုဆွဲကင်ပြီးခေါ်ရလောက်အောင်ဒီကတ္တဗမြတ်စွာဘုရားကိုဖူးမြော်ရခြင်းဆိုတဲ့လုပ်ငန်းရပ်ကအရေးကြီးသလားပြန်မေးအဲ့ဒီခါမှာသမ္မာဇောတိပါဠအဆွေတော်ဇောတိပါဠယာဝတတောဟိပိယင်းတို့သဘင်ကိုကင်သည့်တိုင်အောင်အရေးကြီးတဲ့လုပ်ငန်းရပ်ဖြစ်ပါပေ၏တတ္ထယိပန္နာထိုကြောင့်ဖြင့်မေအကျွန်းတို့ဂတိကာရဩဒိဋ္ဌတိအရဟတောသမ္မာသမ္ဗုဒ္ဓတအရဟံဂုံရှင်သမ္မာသမ္ဗုဒ္ဓဂုံရှင်ဖြစ်တော်မူသောတဏ္ဍမဂဝတ္တထုတ်ကုန်သော၆ပါးတဖြင့်ကတ္တဗရှင်တော်မြတ်ဖျားကိုတတနံဖူးမြော်ရခြင်းကိုသာတို့သမတံကောင်း၏ဟုသမုတ်အပ်ပါ၏ဣတိဤသို့လျင်ဂတိကာရကုံမကာရဂတိကာရဩဒိဋ္ဌတိဩဇာပြောပြလေပြီထပ်ပြီးပြောလိုက်သဘင်ကိုဆွဲကင်ဆောင်ပြီးတော့ခေါ်လောက်အောင်အရေးကြီးတဲ့လုပ်ငန်းတစ်ခုဖြစ်တယ်ကတ္တဗမြတ်စွာဘုရားကိုဖူးမြော်ကြရခြင်းဆိုတဲ့ဒီလုပ်ငန်းရသည်သဘင်ကိုဆွဲကင်ပြီးခေါ်ရလောက်အောင်အရေးကြီးတဲ့လုပ်ငန်းတစ်ခုဖြစ်ပါတယ်လို့ပြန်ပြီးတော့ပြောတယ်အဲဒီလိုပြောလိုက်တဲ့အချိန်ကကြတော့ဒီလိုအရေးကြီးတဲ့အတွက်လဲကတ္တဗမြတ်စွာဘုရားကိုဖူးမြော်ရခြင်းအရဟံဂုံရှင်သမ္မာသမ္ဗုဒ္ဓဂုံရှင်ဖြစ်တော်မူသောဘုန်းတော်၆ပါးသဖြင့်ကတ္တဗဘုရားရှင်အဖူးမြော်ရခြင်းဆိုတဲ့ဒီလုပ်ငန်းရပ်ကိုကောင်းတဲ့လုပ်ငန်းရပ်တစ်ခုအဖြစ်ကျွန်ုပ်ဂတိကာရဩဒိဋ္ဌကြီးကလည်းအတိမှပြုထားသောကြောင့်ဖြစ်ပါတယ်လို့သူကဆက်ပြီးတော့အကြောင်းပြအဲဒီခါကျတော့မှဒီနာဟိသမ္မာဂတိကာရမုံစဂမိတ္တာမသမ္မာဂတိကာရအဆွေတော်ဂတိကာရဒီနာဟိထိုသောဖြစ်ခဲ့ပါမူကမုံစလွတ်ပေတော့ဂမိတ္တာမသွားကြပါကုန်ဣတိဤသို့ဝန်ခံစကားပြောကြလိုက်လေ၏ကဲဒီလိုဆိုရင်တော့အရေးကြီးတယ်ဆိုရင်တို့သွားကြစို့လွတ်ပေတော့သဘင်ကိုလွတ်လိုက်ပြီးတော့သွားကြမယ်ဆိုပြီးတော့ဂတိပေးလိုက်နော်အဲ့ဒီလိုဂတိပေးလိုက်ပြီးတဲ့အချိန်ခါကျတော့ဘာလုပ်တယ်လဲအထာခောအနန္တဂတိကာရောသကုမ္မကာရောဇဏိပါလောသမနောယေနကန္တဘောဘဂဝါရသမန္တံဗုဒ္ဓတင်တုပသင်္ကမိတုဥပသင်္ကမိတဝဂတိကာရောကုမ္မကာရောကတ္တဗံဘဂဝန္တရန္တသမန္တံဗုဒ္ဓပိဝတိတဝဧကမန္တန္တိတိတိဇဏိပါလောဗနမနောကာတုပိနာမကဝတ္တရတသမ္မာသမ္ဗုဒ္ဓတတတိသမ္ဗောတိသမ္ဗောဓိနိယကထံတာရဏိယဝိတိတာရိတဝဧကမန္တန္တိတိဧကမန္တန္တိသိဏောခောအနန္တဂတိကာရောကုမ္မကာရောကတ္တဗံဘဂဝန္တအရန္တသမ္မာသမ္ဗုဒ္ဓဧတဒောသာတော့ကြနော်အာနန္ဒာညီဘအာနန္ဒအထာကောဒုက္ခ၌ဂတိကာရောကုမ္မကာရောဂတိကာရဥဒိဋ္ဌကြီးသည်ဂတိကာရောသကုမ္မကာရောဂတိကာရဥဒိဋ္ဌကြီးသည်၎င်းဇောတိပါလောသမနောဇောတိပါလလွတ်လင်သည်၎င်းယေနအကျဉ်ရ၌အရဟံသမ္မာသမ္ဗုဒ္ဓအရဟံသမ္မာသမ္ဗုဒ္ဓဂုဏ်ရှင်ဖြစ်တော်မူသောအရဟံသမ္မာသမ္ဗုဒ္ဓအရဟံဂုဏ်ရှင်သမ္မာသမ္ဗုဒ္ဓဂုဏ်ရှင်ဖြစ်တော်မူသောကတ္တဗဘဂဝါဘုံတော်၆ပါးသဖြင့်ကတ္တဗရှင်တော်မြတ်ဖျားသည်အဋ္ဌိရှိတော်မူ၏တေနထိုကတ္တဗဖျားရှိတော်မူရာအရတောဥပသင်္ကမိန်သူအနိအစချင်းကကြလေကုန်ပြီဥပသင်္ကမိန်တဝအနိအစချင်းကကြလေကုန်ပြီဂတိကာရောကုမ္မကာရောဂတိကာရောဥဒိဋ္ဌကြီးသည်အရဟံတသမ္မာသမ္ဗုဒ္ဓအရဟံဂုဏ်ရှင်သမ္မာသမ္ဗုဒ္ဓဂုဏ်ရှင်ဖြစ်တော်မူသောကတ္တဗံဘဂဝန္တံဘုံတော်၆ပါးတခင်ကတ္တဗရှင်တော်မြတ်ဖျားကိုအဘိဝါဒေတဝအလွန်ယုတ်သေးစွာရှိခိုးပြီးဧကမန္တအပြည့်၆ပါးလူရဲ့တည်တင်လျောက်ပတ်သောတခုသောအယနှင့်တိတိထိုင်ခဲ့လေပြီဇ
Zodi Bala Lule, Gadigara Odin, the Udaro, Gadba Piashi, Muya Chinka Biro. Gadigara Odin, the Giga Gadba, Nasmafia, Yodis, she could be sitting, lay out by the Deniyama, Tenlay. A big chauba looked at near, no, Samiro, Nenejum, Parilla, a big chauba. She did it, Matanya, not did it, Matanya. She did it, Tammy, the Gadra, and Nelly Yang, and loved the cook. No, now the answer, not let John hear a letter, Yijimu Mushu. Lenyaga Matayabu Lenyaga time as maybe another Gadrogon Dobby Yakake, Magam, no? Lenyaga Matayabu, lay Okagat here. Niene Niagale, Matayabu. Along with Niagale, Mataya, widow, let's go slam your and nearly, no? Araja, alone Ninile, Matayao. You don't she did a Matayao, not did a Matayao. Lenyagale, Matayao. Where Niagale, Matayao. Alone Ninile, Matayao. Not the good. Nine Niagale, Matangam, no? Adilo, a bit of one Lunde. Then they'll help by the Yama Tambiro, Nilabi. She could be Matane. Having a Zoli Bala Lulembe, Giledo, Pelule. Zoli Bala Bana Mano, Zoli Bala Lulediga. Rahada Damana Modena Arangoshin, Damadamboda, Goshin Pidomodo, Gatabena Bagawada, Gatabashinomia Piane. But they adu daga, Damodi, Wamya Wanda, Zagabja Levi. Mamorni and Gatan, Darani, Wamya, Maya, where the Gago, we did that it was just a bit of Viva, Ega Manda, a bit of Balu, did a little brother to go to Yanni, did Tanga Levi. She could, she could, no? Ganava Miasofana, Wamya, Maya, where's the Gadi Pure? Yamarambu Bayala, Ariabata, Yada Rambu Bayala, Sati, no? Arilo, Wamya, Maya, where's the Gadi Pure, so Bison Zebi, a Jinkama, didn't hear about the Dinyama Tenade, Shimakodi, no? And you had the cook block Jopo, no? Ega Mandani, they know, Ega Manda, a bit of Balu, did it, about the Kudo, Yana, did they know, caught and Gido. Ananda, Niva, Ananda, Ega Manda, a bit of Balu, did it, about the Kudo, Yana. Did they know, caught and Gido, Gadigaro, Gomagaro, Gadigara, Odin the Gidi. Rahandan, the Mandambuda, Rangoshin, the Mandambuda, Goshin, Pidomudo. Gadabamaga, one dambo, no choba, the king Gadabashinomia Piago, Itan was an Isagago, Osa, Leota Levi, Gadigara, Udin the Giga. Then they lay over the Dinyama Tangi the Eka. Gadaba, Meso Piago, Duga, Sabi, Hiakat, Peluhiotale. Yami Bandi, Zodi Balomano, the Hayo Pia, the Hayo. Imanda Bagawa, the Mandi, they do. Mandi, Mesofia. A young Zodi Balomano is Zodi Bala Lulindiga. Me Pia de Mido, the Hayo Misivadi. We had the Hayo chicken laser at the Misivadi. Yasofia. Is only Bala Lulin Suraga. The Mido yet. Mace the chicken laser at the Misivadi. Yasofia. Imada is only Bala Lulin Abagawa Bono Choba, the game Piachi, the Mandia Romia go did to Hojabia, so Maromuba. Oh, Bloco. Yasofia. Is only Bala Lulingo. The Adama, Hojabjada, Sosuma, Bednaro, Muba, so we see cat doman. And Tago, Ananda Gadabagawa, Randamadamu, Dogri, Garesa, Gomaga, and Zodi Balisa Mano. The Miyagatayat Banda Dedi, the Madavedi, the Mode, the Tamadedi. Ananda Niva, Ananda Tago to a gunhead. Rahan Dama Dambodo, Arangoshin, Dama Damboda, Goshin, Pidomodo, Gadabagawa, Bono, Choba, the King Gadabashinomia Piadi. Gadi Garinza Gumba Garan Gadigara Odin the Jigo Lagao. Zodi Balin Zamano Zodi Bala Lulingo Lagao. To me, Gataya Diazagafin, Tanda Bedi, Tinsha Jaro Mugi. The Mada Bedi Gonzwan Saudi Zero Mugi. The Mo Desi di Gonzwan Tanya Zero Mugi. The Mahandi di Gonzwa Abia Abin Sita Goshinland Tejo Ziga Levi. Gadva Nyaswagale. Zodi Bala Lulingo Udevido, dear hot. Cabinet, dear Nani de Bridaga, no Upinibi. Gadigara Odin Egile, Zodi Bala Lulin Lesiro. Gadigara Odin Egile, di Zodi Bala Lulin, Neodago, Piasinga. The Yan and Leoni does the Gasset, Tinsha Pia. Diago Gonza Saudi Zire,
တရားအဖို့နဲ့ကျင့်သုံးရဉာဏ်တွေကိုကောင်းစွာထက်မြက်စေတော်မူတယ်ဉာဏ်တွေကိုအပြတ်အဖြင့်ရှင်လန်းတက်ကြွစေတော်မူတယ်အထာကောအနန္တဂတိကာရောသကုံဘဂရောဇောတိပါလောသမန္တောကတပိနာဘဂဝတရတ္တသမန္တမုဋ္ဌေနဓမိယကထာယတန္တတိတသမတပိတာသမု